မင်္ဂလာပါရှင်တန်ဥပဒေအထောက်အကူပြုအဖွဲ့ TLA ကဦးစီးဖွင့်လှစ်တဲ့ပထမဆုံးအကြိမ်တန်ဥပဒေအကယ်ဒမီကျောင်းဆင်ပွဲကိုတော့အောင်မြင်စွာကျင်းပပြုလုပ်နိုင်ခဲ့ပါတယ်။ကချင်လွတ်လပ်ရေးအဖွဲ့ KIO ဌာနချုပ်ကိုဝိုင်းပတ်ပိတ်ဆို့ဖို့စစ်ကောင်စီတပ်ကအင်အားတိုးချက်လာတဲ့အတွက်မဟာမိတ်တွေနဲ့ပေါင်းပြီးတော့ခုခံတိုက်ခိုက်ခဲ့ရတယ်လို့ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့စစ်ဦးစီးချုပ်ကပြောပါတယ်။မြောက်ပိုင်းစစ်ရေးမဟာမိတ်သုံးဘွဲ့ကရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့နယ်၅မြို့နယ်တွေကစစ်ကောင်စီရဲ့ဗျူဟာမြောက်တဲ့တပ်စခန်းတွေကိုအောက်တိုဘာလ28ရက်နေ့တရက်တည်းမှာပဲတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့ကြပါတယ်တန်ဥပဒေအထောက်အကူပြုအဖွဲ့ TLA ကဦးစီးဖွင့်လှစ်တဲ့ပထမဆုံးအကြိမ်တန်ဥပဒေအကယ်ဒမီကျောင်းဆင်ပွဲကိုအောင်မြင်စွာကျင်းပပြုလုပ်နိုင်ခဲ့တယ်လို့တန်ဥပဒေအကယ်ဒမီကျောင်းကတာဝန်ရှိသူတွေကပြောပါတယ်အော်တိုဘာလ25ရက်နေ့ကတန်းဒေတာအတွင်ကတနေရာမှာကျောင်းဆင်ပွဲကိုအောင်မြင်စွာကျင်းပပြုလုပ်နိုင်ခဲ့ပြီးစုစုပေါင်းကျောင်းသူကျောင်းသား33ယောက်ကိုဥပဒေဒီပလိုမာဘွဲ့ပေးအပ်နိုင်ခဲ့တယ်လို့ဆိုပါတယ်။တင်းနန်းတယောက်ပြီးစီးခဲ့တဲ့သူတွေအနေနဲ့သက်ဆိုင်ရာဥပဒေနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေမှာတာဝန်ထမ်းဆောင်ကြရမှာဖြစ်တယ်လို့တန်းဥပဒေအထောက်အကူပြုအဖွဲ့ TLA မှာပြန်လည်တာဝန်ထမ်းဆောင်ကြရမှာဖြစ်တယ်လို့ TLA ရဲ့တာဝန်ရှိသူတွေကပြောပါတယ်။တန်ဥပဒေအကယ်ဒမီကျောင်းပထမအတုပ်ကို3တုပ်ခွဲပြီးတော့တတုပ်ကို6လနဲ့18လအကြာဖွင့်လှစ်တင် जा ပေးခဲ့ပြီးတန်းဒေသအတွင်းကနေရာပေါင်းစုံကကျောင်းသူ19ယောက်နဲ့ကျောင်းသား14ယောက်စုစုပေါင်း33ယောက်တက်ရောက်ခဲ့ကြပါတယ်။တန်းဥပဒေအကယ်ဒမီကျောင်းဒုတိယအတုပ်အတွက်လာမယ့်နိုဝင်ဘာလမှာရှောက်လော်ဝါစပြီးတော့ဖြန့်မှာဖြစ်ပြီး2024ခုနှစ်ဖေဖော်ဝါရီလဆန်းလောက်မှာပြန်ဖွင့်မယ်လို့ကြေညာထားပါတယ်။ကရီထနာချုပ်ကိုဝိုင်းပတ်ပိတ်ဆို့မယ်ဆိုတဲ့ရည်ရွယ်ချက်နဲ့နမ်ဆန်ရန်ဒေတာတဲကိုစစ်ကောင်စီတပ်ကအခြေပြုလှုပ်ရှားနိုင်ဖို့အင်အားတိုးချက်လှုပ်ရှားလာတဲ့အတွက်ခုခံတိုက်ခိုက်မှုတွေကိုမဟာမိတ်တွေနဲ့လှုပ်ဆောင်ခဲ့ရတယ်လို့ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့စစ်ဦးစီးချုပ်ကပြောပါတယ်နမ်ဆန်ရန်ဒေတာအတွင်းကခုခံတိုက်ခိုက်မှုတွေမှာပါဝင်ခဲ့တဲ့မဟာမိတ်အဖွဲ့တွေဖြစ်တဲ့ရခိုင်တပ်တော် AA ပြည်သူ့ကာကွယ်ရေးတပ်မတော် PDF မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦးမြောက်ပိုင်း ABSDF NB ချင်းမျိုးသားတပ်မတော် CNA ကုကီအမျိုးသားတပ်မတော်မြန်မာပြည် KNA ဘာမာတပ်ဖွဲ့တွေစီကိုအော်တိုဘာလ22ရက်နေ့ကပေးပို့တဲ့ဂုံပြူမှတ်တမ်းတင်အကြောင်းကြားစာထဲမှာ KIA စစ်ဦးစီးချုပ်ဒုပိုချုပ်ကြီးခေါလုံးကလက်မှတ်ရေးထိုးပြောဆိုထားတာဖြစ်ပါတယ်2023ခုနှစ်ဇွန်လ16ရက်နေ့ကစတင်ပြီးမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကုကဲမှုအောက်ကတပ်တွေနဲ့တမရှိရှိကုကဲမှုအောက်ကတပ်ရင်းတွေဟာဝင်ရောက်ပစ်ခတ်မှုတွေကိုခုခံရာကနေတိုက်ပွဲစတင်ဖြစ်ပွားခဲ့တဲ့အပြင်စစ်ကောင်စီတပ်တွေကအင်အားထက်မှန်တိုးချဲ့ထိုးစစ်ဆင်လာတာကြောင့်တိုက်ပွဲဖြစ်ပွားတဲ့ဒေသပိုကျပြန့်လာပြီးခုခံစစ်ကိုအဓိကထားလှုပ်ဆောင်ခဲ့ရတယ်လို့ KIA စစ်ဦးစီးချုပ်ကပြောပါတယ်ခုခံစစ်ဆင်တိုက်ပွဲတွေမှာ KIA တပ်မဟာတပ်ရင်းတပ်ဖွဲ့တွေ KPDF တွေနဲ့အတူတကွလက်တွဲပြီးအသက်ကိုပဓာနမထားဘဲဆွတ်လွတ်စွန့်စားတိုက်ပွဲဝင်ခဲ့ကြတဲ့မဟာမိတ်တပ်ဖွဲ့ဝင်တွေနဲ့တာဝန်ရှိတပ်မှုတွေအားလုံးကို KIA စစ်ရုံးချုပ်ကအထူးကျေးဇူးတင်ဂုဏ်ပြုမှတ်တမ်းတင်အသိမှတ်ပြုတယ်လို့ KIA စစ်ဦးစီးချုပ်ကပြောပါတယ်မွန်ပြည်နယ်ရေးမြို့နယ်အတွင်းမှာအခြေစိုက်လှုပ်ရှားနေတဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့၃ဖွဲ့နဲ့စစ်ကောင်စီတပ်တွေအကြားမှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်ကအယောက်40သေဆုံးခဲ့တယ်လို့ဒေါနစစ်ကြောင်းကသတင်းထုတ်ပြန်လိုက်ပါတယ်ရေးတရားဂိတ်မှာစစ်အင်အား100လောက်ဖြည့်တင်းလာနေတဲ့စစ်ကောင်စီတပ်တွေကိုအော်တိုဘာလ20ရက်နေ့ကရေးပျောက်ကြားတပ်ဖွဲ့ YGF မွန်ပြည်တော်လှန်ရေးတပ် MSRF နဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF တပ်ရင်းတပ်တို့ပူးပေါင်းပြီးစနိုက်ပါလက်နက်ကြီးချေမုံရေးတပ်ဖွဲ့တွေနဲ့အတူ3နာရီအကြာပူးပေါင်းတိုက်ခိုက်ခဲ့တယ်လို့ဒေါနစစ်ကြောင်းရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်စစ်ကောင်စီတပ်တွေနဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေအကြားနှစ်ဖက်တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဘက်ကအယောက်40သေဆုံးခဲ့တယ်လို့စစ်ကောင်စီတပ်ဘက်ကလက်နက်ကြီး60မမ81မမ40မမတွေနဲ့ပြန်လည်ပစ်ခတ်ခဲ့တဲ့အတွက်တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေဘက်က12ယောက်ဒဏ်ရာရရှိခဲ့ပြီး2ယောက်ကတော့စိုးရိမ်ရတဲ့အခြေအနေမှာရှိနေတယ်လို့ဆိုပါတယ်တိုက်ပွဲဖြစ်စဉ်အတွင်းစစ်ကောင်စီတပ်ဘက်ကထိခိုက်ကြဆုံးမှုနဲ့လက်နက်ခဲယမ်းသိမ်းဆည်းရမိတဲ့အခြေအတွက်တွေကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေဘက်က
တရင်ထုတ်ပြန်ထားပေမဲ့စစ်ကောင်စီဘက်ကတော့တစုံတရာတရင်ထုတ်ပြန်ထားတာမျိုးမရှိပါဘူး။ဒါ့အပြင်မွန်ပြည်နယ်ရေးမြို့နယ်ကအဝေးပြေးလမ်းပိုင်းတချို့မှာရင်အသွားအလာတွေကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းတပ်တွေကနေစစ်ဆေးမှုတွေပြုလုပ်နေသလိုစစ်ကောင်စီတပ်တွေနဲ့လည်းမကြာခဏထိတွေ့ပစ်ခတ်မှုတွေဖြစ်ပွားမှုရှိနေတယ်လို့သက်ဆိုင်ရာအဖွဲ့အစည်းတွေရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြခဲ့ကြပါတယ်။ဒီသတင်းကိုတော့ကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။မောခမုံတိုင်းလွန်ပြီးတဲ့နောက်မှာရခိုင်ပြည်နယ်အတွင်းကစစ်ဘေးရှောင်စခန်းတွေမှာတော့ပြည်ပကိုထွက်ခွာမှုတိတိတတမြင့်တက်လာပြီးပြည်ပကိုထွက်ခွာတဲ့သူတွေထဲမှာတော့စစ်ဘေးရှောင်စခန်းကအမျိုးသမီးတွေကအများဆုံးပါဝင်နေပါတယ်။ရသေးတောင်မြို့ပေါ်မှာစစ်ဘေးရှောင်လူဦးရေ1000ကျော်ရှိနေပြီးလက်ရှိပြည်ပထွက်ခွာသူ200ကျော်မှာအမျိုးသမီး80ရာခိုင်နှုန်းရှိတယ်လို့စစ်ဘေးရှောင်အရေးကူညီဆောင်ရွက်ပေးနေသူတွေကပြောပါတယ်။လူဦးရေ930ကျော်ရှိတဲ့ကြောက်တော်မြို့မင်းရထားဘူးဒါစစ်ဘေးရှောင်စခန်းမှာလည်းနေထိုင်စားတောက်ရေးကြက်တဲမှုတွေကြောင့်မုံတိုင်းအလုံးမှာစခန်းကအမျိုးသားအမျိုးသမီး20ကျော်ပြည်ပကိုထွက်ခွာသွားကြပါတယ်။ပြည်ပကိုထွက်ခွာနိုင်ဖို့အတွက်လိုအပ်တဲ့ငွေကြေးတွေကိုအတိုးနဲ့ချေးယူခဲ့ကြပြီးတချို့ကလည်းကိုယ့်ရဲ့ဒေသမှာနေထိုင်စဉ်ကရှာဖွေစုဆောင်ထားတဲ့ပစ္စည်းဥစ္စာတွေကိုထုခွဲရောင်းချပြီးတော့တွားရောက်ကြတာဖြစ်တယ်လို့စစ်ဘေးရှောင်တွေကပြောပါတယ်စစ်ဘေးရှောင်တွေဟာအချိန်ကာလကြာမြင့်လာတာနဲ့အမျှစားနပ်ရိက္ခာထောက်ပံ့မှုအကူအညီနဲ့ပါလာနေပြီးစစ်ကောင်စီဘက်ကအကူအညီတွေလည်းမရတော့သလိုလက်ရှိမှာကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP အဖွဲ့ကထောက်ပံ့ပေးနေတဲ့ငွေကျပ်3000နဲ့ပဲစားဝတ်နေရေးကိုဖြည့်ရှင်းနေကြရတာဖြစ်ပါတယ်စစ်ကောင်စီကစစ်ဘေးရှောင်တွေကိုကူညီမှုနှဲပါနေတဲ့အပြင်နိုင်ငံတကာနဲ့လူမှုကူညီရေးအဖွဲ့အစည်းတွေကိုကန့်သက်ထားတဲ့အတွက်စစ်ဘေးရှောင်တွေဟာပို့ပြီးတော့အခက်ကြုံလာရတယ်လို့ကူညီဆောင်ရွက်ပေးနေသူတွေကပြောပါတယ်။စစ်ဘေးရှောင်တွေအနေနဲ့နေရက်ကိုပြတ်မယ်ဆိုရင်လည်းလုံခြုံရေးအာမခံချက်မရှိဘဲမိုင်းအနေရကိုစိုးရင်ရတဲ့အပြင်တသက်တာရှာဖွေစုဆောင်ထားတဲ့ပစ္စည်းဥစ္စာတွေကလည်းဆုံးရှုံးသွားပြီဖြစ်လို့လူမှုဘဝရည်တည်ရေးမှာစိန်ခေါ်မှုတွေရှိနေပါတယ်စစ်ကောင်စီအနေနဲ့အခုကာလမှာစစ်ဘေးရှောင်အရေးနဲ့ပတ်သက်ပြီးဦးစားပေးလှုပ်ဆောင်တင်တယ်လို့နိုင်ငံရေးအသိုင်းအဝိုင်းကထောက်ပြပြောဆိုထားကြပါတယ်။ဒီသတင်းကိုတော့ DMG သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။စစ်ကောင်စီတပ်တွေရဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်တီးနှံရိတ်သိမ်းနေကြတဲ့ရှမ်းဂရနီနယ်စပ်ကဖဲခုံတောင်သူတွေဟာလုံခြုံရေးအတွက်စိုးရိမ်နေကြပါတယ်။ဖဲခုံမြို့နယ်တဲကဒေသခံတချို့နဲ့စစ်ဘေးရှောင်တွေဟာရိတ်သိမ်းချိန်တန်နေပြီဖြစ်တဲ့စကားတွေနဲ့ပြောင်းခင်းတွေကိုရိတ်သိမ်းနေကြပေမဲ့စစ်ကောင်စီရဲ့လက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်စိုးရိမ်ထိတ်လန့်နေကြတယ်လို့ဒေသခံတွေကပြောပါတယ်။တောင်ရတဲ့ဝင်နဲ့ဆက်ကြလို့ရှိရင်တော့ထိခိုက်မှုလည်းအရှိနိုင်တဲ့အလားအလာမှာပေါ့နော်ဆိုတော့တောင်ပြည်တွေကလည်းဒီလိုစပိုင်နိုင်လို့ငားနေကြလည်းဒီဟာတွေပဲရှိလို့ဆိုတော့ပြန်ရိတ်သိမ်းဖို့ချိန်လည်းရောက်လာပြီဆိုတော့လေဒါကြလို့စိုးရိမ်ရတဲ့အချိန်တွေမှာတော့ရှိရတော့ဟုတ်ပေါ့အဲ့ဒီလိုစစ်ကောင်စီရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင့်လက်ရှိအချိန်ထိဖဲခုံဒေသခံတွေကြီးကြီးမားမားထိခိုက်တာမျိုးမရှိသေးပေမဲ့အလုံးလုံးနေရင်ထွက်ပြေးနေရတာမျိုးတွေအချိန်မီရွှေ့ပြောင်းကြရတာမျိုးတွေရှိနေတယ်လို့ဆိုပါတယ်။စားဝတ်နေရေးအတွက်တောင်ရလေယာတွေကိုလုတ်ကင်နေရင်းနဲ့ပဲကိုယ့်ရဲ့လုံခြုံရေးအတွက်စစ်ရေးအခြေအနေတွေကိုအမြဲတမ်းနားဆွင့်နေရတယ်လို့ဖဲခုံဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်စခန်းနဲ့နေတဲ့နေရာတွေမှာတောင်ရလုတ်ကင်ကြတဲ့သူတွေလည်းစစ်ကောင်စီတပ်တွေစီကနေခွင့်ပြုချက်ယူပြီးတောင်ရလုပ်ငန်းကိုလုတ်ကင်နေကြရတာလည်းရှိနေတယ်လို့ဒေသခံတွေကဆိုပါတယ်ဒီသတင်းကိုတော့ကနရဝတီ Time သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကနယ်မြေတချို့မှာတိုက်ပွဲဖြစ်ပွားနေရကနေအော်တိုဘာလ28ရက်နေ့မှာတော့မြောက်ပိုင်းစစ်ရေးမဟာမိတ်၃ဖွဲ့ကရှမ်းမြောက်မှာရှိတဲ့မြို့နယ်၅မြို့နယ်တွေကစစ်ကောင်စီရဲ့ဗျူဟာမြောက်တဲ့တပ်စခန်းတွေကိုတစ်ချိန်နဲ့တစ်ပြိုင်နဲ့မှဝင်ရောက်တိုက်ခိုက်ခဲ့ပါတယ်ဒီသတင်းကိုတော့စောပွေရတင်ဆက်ပေးထားပါတယ်ညီနောင်မမိတ်သုံးဖွဲ့ကတစ်တုံညာနိခုစစ်စီရေးစတင်ပြီးလို့ကြီးညာလိုက်တာနဲ့တပြိုင်နက်တည်းရှမ်းပြည်နယ်မြောက်ပိုင်းမှာစစ်တပ်နဲ့ညီနောင်မမိတ်တို့ကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်။ညီနောင်မမိတ်သုံးဖွဲ့ဖြစ်တဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တရားမျိုးသားလူမျိုးရေးတပ်မတော် TNL နဲ့ရခိုင်တပ်တော် AA တို့ကအောက်တိုဘာလ28ရက်နေ့ကတစ်တုံညာနိခုစစ်စီရေးစတင်ပြီးလို့ကြီးညာလိုက်တာပါ။ကြီးညာပြီးတာနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့လာရှိုကုတ်ခိုင်မူဆယ်နမ်ခန်နောင်ချုံမြို့နယ်နဲ့ချင်းရွှေော်တို့မှာတိုက်ပွဲပြင်းထန်စွာဖြစ်ပွားလာနေတယ်လို့ဒေသခံတွေကပြောပါရယ်။စစ်ကောင်စီကတက်ဆွဲထားတဲ့နေရာတွေတိုဂိတ်ရက်ကင်းစကန်မြို့အထိုင်တက်ရက်စကန်တွေကိုညီနောင်မမိတ်အဖွဲ့ကတစ်ချိန်တည်းတစ်ပြိုင်တည်းဝင်ရောက်တိုက်ခိုက်ရာကနေတိုက်ပွဲအပြင်းထန်ဖြစ်ပွားလာတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ဒေသခံတွေကပြောပါရယ်။လာရှိုးရေမူဆယ်ရေ
ကုခိုင်ရေနမ်ခမ်းရေပေါ့နော်တို့အဲ့ဒီတစ်ချိန်တည်းပဲတို့ကပြကြပေါ့နော်အာဒီရှမ်းမြောက်ဒီလေးမြို့နယ်အပြင်ပေါ့နော်ဒီလောက်ကိုင်းသွားတဲ့ဘက်ပေါ့နော်အဲ့ဒီလောက်ကိုင်းရေချင်းစီဟောအဲ့ဘက်ဒီမှာလဲတို့ကအဲ့ဒီအခုရှမ်းမြောက်လေးမြို့နယ်နဲ့အတူတူပဲတို့ဝင်ပြတာဒါပေမဲ့အဲ့ဘက်မှာကျတော့ဒီညီမကြမိတာကဒီကုကက်နေပဲပြစ်တာပေါ့နော်လောက်ကိုင်းနဲ့ချင်းစီဟောဘက်မှာကျတော့ကုကက်နေပဲဝင်တိန်လိုက်တာပေါ့ဒီဘက်မှာကျတော့တူတူက TNA တက်တရှိထားတော့တူတူကပူပေါင်းပြီးတော့တိန်အဲ့လိုမျိုးတိန်တာပေါ့စခိုင်းတော်တော်များများတော့တူတူကတိန်ပိုက်လိုက်ရတယ်လို့ပြောတယ်အဲ့လိုမျိုးတော့ကြားတယ်တိုက်ပွဲအတွင်းနန်းခမ်းမြို့နယ်ထဲကစစ်ကောင်စီတပ်ရဲ့73မိုင်စခန်းဆန်နမိုင်စခန်းမိုက်ခရိုဝေ့စခန်းလာရှိုးမြို့နယ်တွေကတင်းတန်တက်စခန်းနဲ့နောက်ချိုမြို့နယ်တန်ဖိုးရွာနှက်စင်ကုန်းမှာရှိတဲ့စစ်ကောင်စီတက်စခန်းစုစုပေါင်း5ခုကိုညီတော်မမိတ်အဖွဲ့ဖြစ်တဲ့ TNL ကတင်ပိုက်နိုင်ခဲ့တယ်လို့ပြောပါရတယ်။ဒါအပြင်ကိုကန်တက်တို့ MNDAA ကလည်းစစ်ကောင်စီတက်စခန်းတွေကိုတင်ပိုက်ထားနိုင်တယ်လို့ချင်းရွှေဟော်မြို့ကိုလည်းထိန်းချုပ်ထားနိုင်ပြီလို့ဒေသတွင်းသတင်းရင်းမြစ်တွေကပြောပါရတယ်။တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တဲ့ချင်းရွှေဟော်ဘက်ကိုစစ်ကောင်စီတပ်ရဲ့လင်းရင်တွေပြန်တက်သွားပြီးဘုံကျဲတက်ခိုက်မှုတွေလည်းရှိတယ်လို့ရှမ်းမြောက်ကဒေသခံတွေကပြောကြပါဗျ။ချင်းရွှေဟော်ဘက်မှာတော့လင်းရင်တွေနဲ့တက်သွားတော့တွေ့ရတယ်။ဒီဥမာတိုက်ပွဲတွေဖြစ်နေတော့ချင်းတွေမကောင်းတော့ပြန်တဲ့လူတွေပြန်ကြတယ်။အာဒါပေမဲ့အဲ့ဒီလိုလမ်းတွေမှာပိတ်ထားတော့တချို့ကျတော့ပြန်လို့မရဘူးလို့တော့ပြောလာသေးတော့ရှိတယ်။ညီနောင်မမိတ်သုံးဖွဲ့ကဆရာနာရှင်အမြင့်ပြည့်ရေးonline လောင်းကစားလိမ်လည်မှုပပျောက်ရေးအပါအဝင် UHF 5ချင်းနဲ့အော်တိုဘာလ29ရက်နေ့မှာတစ်တုံညာနစ်ကွန်စစ်စေရေးကိုစတင်လိုက်ပြီလို့ထုတ်ပြန်ပြောဆိုထားပါဗျ။အဲ့ဒါလို့ထုတ်ပြန်လိုက်ပြီးတဲ့နောက်မှာတော့အော်တိုဘာလ29ရက်နေ့ကစပြီးတိုက်ပွဲတွေဇက်တိုက်ဆူသလိုဖြစ်ပွားလာခဲ့တာဖြစ်ပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာဆက်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းနဲ့ဒီတစ်ပတ်အစီအစဉ်ကိုတော့ဒီမှာပဲရပ်နားခွင့်ပြုပါရှင်။